mingla ba khamya US California pine Los Angeles myu che sai Aungsi Media ga ni pite a lou sait chan da ko jwa ma ba de lo nokon sat ba de khamya 2016 khu ne January la 27 ye ni Aungsi Media ye apat sin thadin kana ko jama le nai ne jano tat thon lo ga phat cha tin pya daw ma phit par de di season ha san tat thot lo ni da phit bi thadin ni ko internet Facebook media re ga ni kaung nau bi phat cha pe ni da phit par de jama sapha pritat twe ni ne thadin twe ko Like and shop with Panizia Mluro, Mimidoe Smart TV, phone, computer regan is in there. Passing that tongue tissue Nanyabo, you are a shame. Did about the ring Ganama, Yangon, Luzogai, Gonson, Sunday out Tega, Chow ညီမပြည်မြောက်ပိုင်းရေးပေးယူရိုသိန်း100ကြာမနီလှူဒါန်းနေတဲ့တွင်ကျူးကျော်နေထိုင်သူတွေဖယ်ရှားပေးဖို့ကြောက်တမ်းမှာဆန္ဒပြရတဲ့တွင်ရခိုင်ပြည်နယ်အစိုးရဖွဲ့စည်းရေးအန်အေဒီစတင်ပြင်ဆင်တဲ့တွင်လူငယ်တွေအင်တာနက်ဂိမ်းတွေမှာအချိန်ဖြုန်းနေကြောင်းဒေါက်ဆန်းစုကြည်ပြောတဲ့တွင်ပကရက်မှာ US နိုင်ငံသားတချို့ပျောက်ဆုံးနေတဲ့သတင်းရင်းရဲရင်းညီလာခံအခြေခံဥပဒေပြင်ဖို့သဘောတူတဲ့သတင်း၆နိုင်ငံပါဝင်မိဘက်ဆုံအတိုက်နှပန်းပြိုင်ပွဲရန်ကုန်မြို့၌ကျင်းပမဲ့သတင်းဖားကန်ကြောက်စိမ့်တွင်လောက်ွက်များသို့အထူးကွင်းစင်းစုံစမ်းရေးအဖွဲ့တွားရောက်စစ်ဆေးမှုအပေါ်ရင်းရဲရမ်းများမမြင်ကြရသို့ထားသုံးမှုများရှိနေတဲ့သတင်းရှမ်းပြည်တောင်ပိုင်းမှာတင်းဆက်ခံလဲမြေအေကသပေါင်းခွဲရှိကြောင်း NLD ပြောတဲ့သတင်းကောလင်းမြို့နယ်မိုးနှံကျေးရွာအနီးတွင်တရားမဝင်ရွှေတူးဖော်နေတဲ့သတင်းတွေပဲဖြစ်ပါတယ်ရှင်။US အစုရှယ်ယာဈေးတွေဟာဗုဒ္ဓဟူးနေ့မှာကုန်သွယ်တွေအတွက်အတက်အကျကျန်းတဲ့နေ့တစ်နေ့ဖြစ်နေပြီးပြင်မအစုရှယ်ယာတွေဟာဈေးပိတ်ချိန်မှာတည်တည်တသာပြန်တက်လာပေမဲ့၃၀၀ကိုင်းနှုန်းကျော်အထိထိုးကျသွားတာနဲ့လဲကြုံခဲ့ရတာပါ။ စီးပွားရေးကြမ်းကျင်သူတွေကတော့ဒါဟာကမ္ဘာဈေးကွက်မတည်ငြိမ်ပဲယင်းနှံဈေးထိုးကျနေတာတရုတ်စီးပွားရေးနှေးကွင်းနေတာနဲ့ဒီတဲ့အတွက်ကမ္ဘာစီးပွားရေးဆိုးရွားမယ်လို့ခန့်မှန်းလာရကြောင်းလို့ဆိုပါတယ်။ရေနံစိမ်းတစ်စီကို25ခွန်ဒေါ်လာအောက်ကျဆင်းနေတာကတချို့အစုရှယ်ယာအညွှန်းကိန်းရဲ့အရေးပါတဲ့ကဏ္ဍမှာရှိတဲ့စွမ်းအင်ကုမ္ပဏီအစုရှယ်ယာတွေကိုထိခိုက်စေတာဖြစ်ပါတယ်။အစ
ဆိုပိုင်းနှုန်းကဂျာမနီအစုရှယ်ယာဈေးတွေနှစ်ဒသမ၈ရာခိုင်နှုန်းကျဆင်းခဲ့သလိုပြင်သစ်နယ်ပြည်တင်ကပင်မညွန်ကိန်းတွေကလည်း၃ဒသမ၅ရာခိုင်နှုန်းနီးပါးကျဆင်းခဲ့ပါတယ်။တိုကျိုနီကီအညွန်ကိန်းက၄ရာခိုင်နှုန်းလောက်ကျဆင်းခဲ့သလိုဟောင်ကောင်ဟန်ဆန်အညွန်ကိန်းက၃ဒသမ၅နဲ့တောင်ကိုရီးယားကော့စပီအညွန်ကိန်းက၄ဒသမ၃ရာခိုင်နှုန်းကျဆင်းခဲ့တာပါ။တရုတ်ရှန်ဟိုင်း
ရဲတအုံနှုံဖြစ်နေပြီးရာဇဝတ်မှုတွေရော့ကြကင်းရှင်းဖို့ရာပြည်သူလူထုနေနဲ့ဝိုင်းဝန်းကူညီဖို့လိုအပ်တယ်ဆိုပြီးရန်ကုန်တိုင်းဒေသကြီးရဲ့လုံခြုံရေးနဲ့နေဆက်ရေးရဝန်ကြီးကBBC ကိုပြောင်းရွှေ့ချေချသူတွေအများစုဝင်ရောက်နေထိုင်တဲ့နေရာတွေဖြစ်တဲ့အတွက်လူစုဂိုင်းတွေရဲ့ပါဝင်ပတ်သက်နေသူတွေအားလုံးရဲ့ရာဇဝတ်နောက်ကျောင်းအခြေအနေကိုအာဏာပိုင်တွေဘက်ကသိဖို့ခက်ရင်နဲ့လို့ရန်ကုန်နယ်လုံးဝန်ကြီးဗိုလ်မှူးကြီးတင်အောင်ထွန်းကဆိုပါတယ်ဒီလိုအခြေအနေတွေကြောင့်တနှစ်အတွင်းလူစုဂိုင်းအားလုံးပပျောက်သွားဖို့အတွက်ဆိုရင်ပြည်သူလူထုရဲ့ပူးပေါင်းကူညီမှုလိုအပ
Unary Sima, Bawimare. Didega, Lindaya Munegaro, Yango Nintema, Yazovumu, Miazon Pikavi, Lutamu, Nasangamu, Abawe, Mujingaz and Niba Pibogemare. February La Dianima, Satin call you met Ludor Theatre. Natosanga, you got Wema, Pia than Nayan like day, NLD Puejoga,
ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌရာထူးတွေအတွက်ခန့်အပ်မဲ့လူစည်းရင်းတွေကိုထုတ်ပြန်ကြေညာလိုက်ပါတယ်ပြည်သူ့လွှတ်တော်ဥက္ကဋ္ဌအဖြစ်တာဝန်မြို့နယ်က NLD လွှတ်တော်ကိုယ်စားလှယ်မန်းဝင်းခိုင်တန်းကိုအမိစင်းတင်သွင်းထားတယ်လို့NLD ပြောခွင့်ရဦးညာဝင်းကAFP သတင်းဌာနကိုပြောခဲ့ပါတယ်ဒီလွှတ်တော်နေရာရဲ့ဒီဥက္ကဋ္ဌရာထူးတွေအတွက်ကိုတော့ အမျိုးသားလွှတ်တော်ဥက္ကဋ္ဌအဖြစ်အမိစင်းတင်သွင်းခံရသူမန်ဝင်းခိုင်တန်းဟာမျက်နှာတက်တူဖြစ်ပါတယ်သူနှစ်ပတ်သက်လို့အမေရိကပြည်ထောင်စုကန်တကီပြည်နယ်မှာနေထိုင်တဲ့ကွဲလွန်သူမမခိုင်ရဲ့သူမန်ဝင်းခိုင်တန်းရဲ့ဦးလေးဒေါက်တာမန်းမြင့်ဆိုင်ကိုVOAမြန်မာပိုင်းကဆက်သွယ်မေးမြန်းရမှာအခုလိုပြောခဲ့ပါတယ်ဝင်းခိုင်တန်းကအသက် 60လောက်ကတည်းကBABL အောင်သွားပြီးရှင့်နေလုံနေကြောင်း ရှေးဦးစွာဟင်္ဒရာမှာဆိုတော့အနည်းရှိကျုံပြောဆိုတဲ့မြို့မှာရှင့်နေလုံကြောင်းထို့နောက်မြဝတီကိုပြောင်းကရှင့်နေရုံသွားဖွင့်ပြီးတော့NLD လှုပ်လှုပ်ကြောင်းထို့ပြင်မရှိစင်းရတဲ့ကရင်အမျိုးသားတွေကိုအမှုအလကားလိုက်ပေးကြောင်းလုံရင်းကနေနာမည်ကြည့်လာပြီးတော့အမှတ်ဝင်ရွေးရာအမှတ်ဖြစ်သွားကြောင်းမမခိုင်ရဲ့မြည်ရင်ဆွေစုမျိုးစုနာမည်ကြောင့်ရသွားပြီးအခုလှုပ်တော်ဥက္ကဋ္ဌခန့်လိုက်ပြီ
ဒီနေ့မှာလဲပြည်သူ့လွတ်တော်ဥက္ကဋ္ဌဖြစ်ကြောင်းမမခိုင်ရဲ့ညီရင်းဖြစ်ကြောင်းခုတော့မမခိုင်မမစိုင်တို့ရဲ့မိကလွတ်တော်ဥက္ကဋ္ဌပြန်ဖြစ်ကြောင်းဒီအနွယ်တွေကပဲဖြစ်ကြောင်းပြောပြခဲ့ပါတယ်ပြီးခဲ့တဲ့နှစ်အတွက်ပြည်တော်စုအစိုးရအဖွဲ့ရဲ့တည်တံ့ရံမုံငွေကနေစက်တန်းပေါင်း 2000 နီးပါးတုံးဆွဲခဲ့တာဖြစ်ကြောင်းနိုင်ငံတော်သမ္မတဦးသိန်းစိန်ကပြည်တော်စုလွှတ်တော်နာယကထံတဝန်လာပေးပို့လိုက်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနလေယာစိုက်ပျိုးရေးနဲ့ဆယ်မျိုးဝန်ကြီးဌာနကစက်တန်းပေါင်း 1,300 ခုအတွက်စက်တန်းပေါင်း 3,300 ခဲ့တယ်လို့သိရပါတယ်။လေယာစိုက်ပျိုးရေးနဲ့ဆယ်မျိုးဝန်ကြီးဌာနကတိုင်းနယ်ပြည်နယ်တွေမှာရှိတဲ့ဆယ်မျိုးဓာတ်တမန်တွေရေကြီးရေရှမ်းမှုကာကွယ်ရေးလုပ်ငန်းတွေအင်းလေးကန်အစီအမြဲတာယာလှပရေးနဲ့ရေရှည်တည်တံ့ရေးတို့အတွက်သုံးစွဲခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ဘကိုတိုင်းရန်ကုန်တိုင်းအေရဝတီတိုင်းနဲ့ရခိုင်ပြည်နယ်အတွင်းကချောင
Kaliri Tago, Kuni Bebo, Jamni Soyaga, Euro Tintia, Taman Ludamo Sumpiakevare. Kaliri Tadre Machire, Jela Dita, Tonsent Nayaye, Lampan Satoye, Tadari Ned Lanwego, Dingwin at the South of Machibare. Now, Soya till Letama, Yamabi Ringa, Akuni Lore, Niarigo, Swinibi, Select Kuni Dabu, Ninain Tamelo, Yamanang and Saya, Jamni Tama, Christine Lud up your body. Bigger and near Zulang Lale, Gerega, Sagere, Moji, Ye Sham Murijang, Yebe and Ye Sozuwa Kangayare, Yamaki Mia Pinte da Rigo, Jamni Soya Nine, Euro Tintia, Taman Ludendo Male Pipare. Yebe and Yego, Sowazon Kanigayare, Nia Pi, Kalidi Dago. Soya Tawin Shire Duriga Taupia Rajao Titi Dita Tawai Gube Achoosiyao Titi Yaya Kunyi Dwa Melu Mimana Saya Jamni Tamaji Christine Lu Duga Pyo Baare Chinaru Reha Soya Ne Bubang Taimimi Mwen Yue Yilu Ngane Jile Dita Pumyoye Wunyi Thana Ne Atu Letwe Lo Saung Ne Akha Ma Turo Jam Chura Ga Kali Rita Tawai Phichao Bigare Nite Yibi Ane Chong Tui Gaya Re Taine Bine Miyazu Shibi Me ကလေးဒေတာဟာရေပေးတံကိုအစိုးရဆုံးဒေတာတစ်ခုဖြစ်တယ်လို့လဲအစိုးရကအကြံပေးထောက်ပြတာကြောင့်ကျွန်တော်တို့အဖွဲ့ဝင်တွေကိုဇေလွတ်ခဲ့ကြောင်းပြီးတော့ကျွန်တော်တို့အဖွဲ့ဝင်တွေနဲ့နှီးပညာပိုင်းကကူညီပေးတဲ့ KFW ဖွံ့ဖြိုးရေးဘဏ်တို့ဟာဒီဒေတာဝန်ကျင်မှာလေ့လာဆန်းစစ်ပြီးကျွန်တော်တို့ရဲ့ပထမအစီအစဉ်ကိုလှုပ်ဆောင်မှုတည်ပြုခဲ့ကြောင်းတကယ်တော့အဲ့ဒီဒေတာတ
ကျွန်တော်တို့တွေဟာဒေသခံပြည်သူတွေအတွက်ကောင်းမွန်တဲ့လူနေမှုဘဝအတွက်ကူညီပေးဖို့ဖြစ်ကြောင်းကျွန်တော်တို့တွေဟာတနိုင်ငံလုံးကိုကူညီမပေးနိုင်ပေမဲ့လို့ဒေသတစ်ခုကိုပဲဥတီထားလိုက်ရင်အဲ့ဒီနေရာအတွက်တော်များများအကျိုးရှိအောင်ထိတိယောက်ယောက်ကူညီနိုင်မှာလဲဖြစ်ပါကြောင်းပြောပါတယ်ဆက်လက်ပြီးကျွန်တော်တို့ရဲ့အကူအညီတွေဟာရေဘေးတင့်ပြည်သူ6000ကျော်တွေအတွက်ပုံမှန်အခြေအနေလက်ပတ်နိုင်အ
ကျွန်တော်တို့ရဲ့လေယာဉ်အတွက်ပစ္စည်းတွေကိုရောင်းဝယ်ဖောက်ကားခြင်းမရနိုင်သလိုတခြားနေရာတွေကိုလည်းလွယ်လင့်တကူသွားနိုင်မှာမဟုတ်ကြောင်းဒါဖြင့်ခမရတို့ရဲ့ကလေးတွေကိုစာတင်ကြောင်းတွေစီပို့နိုင်မှာလည်းမဟုတ်ကြောင်းနေတိုင်းမကောင်းတဲ့သူတွေကိုလည်းစေယုံစေကမ်းတွေကိုပို့ပေးဖို့ခရင်နိုင်ကြောင်းဒါကြောင့်မလို့ဒေသရဲ့အခြေခံစောင့်နေဖြစ်တဲ့လမ်းပန်းဆက်သွယ်ရေးကိုဖန်တီးပေးတာဟာ
ဒီစီစဉ်ဟာအစမ်းသက်ထုတ်လွှင့်နေတာဖြစ်ပြီးသတင်းတွေကိုလည်းအရေးပေါ်အကူအညီတွေပေးနိုင်မှုရမွန်ငွေရထားတာတွေလည်းရှိတယ်လို့ဆိုပါတယ်မြန်မာနဲ့ဂျာမနီနှစ်နိုင်ငံကြားဆင်းရဲမွဲတွေမှုရှော့ချနိုင်ရေးဟာနှစ်နိုင်ငံကြားပူးပေါင်းဆောင်ရွက်ဖို့အဓိကဦးစားပေးကဏ္ဍတစ်ခုဖြစ်တာကြောင့်အစိုးရအသစ်လက်ထက်မှာလည်းဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေကိုဆက်လက်လှုပ်ဆောင်သွားမယ
ဒီနေ့ကျွန်တော်တို့ကမြန်မာနိုင်ငံမှာသူမနေနဲ့တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့အဓိကထားလှုပ်ဆောင်သွားမယ်လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်ဆိုရတဲ့လက်ထက်မှာကျွန်တော်တို့အနေနဲ့ဆိုရတောင်းဝန်ရှိသူတွေသာသိတယ်မြန်မာပြည်ရဲ့ဘယ်နေရာတွေမှာဆင်းရဲမွဲတေနေတယ်လဲဆိုတာကိုဆွေးနွေးပြီးအဲ့ဒီနေရာတွေမှာကျွန်တော်တို့တွေဘယ်လိုကူညီနိုင်မလဲဆိုတာညှိနှိုင်းချင်ပါတယ်။ 2015မှာရေးပဲတင်ခဲ့ပြီးလယ်မြေဧကခုနှစ်သိန်းကျော်ပျက်စီးဆုံးရှုံးခဲ့တာပါ။ဒါကြောင့်လဲပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့မှာလက်ရှိသမ္မတဦးသိန်းစိန်ကနေရေးပေါ်ချင်းချင်းညာပြီးပြည်တွင်းရောနိုင်ငံတကာအကူအညီတွေကိုပါတည်ဝင်လက်ခံခဲ့ပါတယ်။ဆိုရအနေနဲ့လဲပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာအသုံးပြုဖို့ပြည်ထောင်စုသီးသန့်ရမုံငွေတွေက ကျပ်တမ်းပေါင်း26လေးဘီလီယံကိုပြည်ထောင်စုလွှတ်တော်ကခွင့်ပြုထားပါတယ်။ရန်ကုန်တိုင်းကျောက်တန်းမြို့နယ်ကရပ်ကွက်တချို့မှာကျူးကျော်နေထိုင်သူတွေကိုဖယ်ရှားပေးဖို့ရာနဲ့ချီတဲ့ကျောက်တန်းမြို့နယ်ဒေသခံတွေကဆန္ဒပြတောင်းဆိုကြပါတယ်။ကျောက်တန်းမြို့နယ်မှာကျူးကျော်နေထိုင်ကြသူတွေဟာအုပ်စုဖွဲ့ရန်ကားမှုတွေရှိနေကြအောင်အမြဲတမ်းအထိတ်တလန့်ဖြစ်နေရတဲ့အတွက်ဖယ်ရှားပေးဖို့တောင်
ပြောပါတယ်တဲထိုနေထိုင်တဲ့နေရာတွေဟာအစိုးရဥယျာဉ်ဦးစီးဌာနပိုင်းကြီးအစိုးရဌာနဆိုင်ရာပိုင်းကြီးသီလဝအထူးစီးပွားရေးဇုန်မြင့်နဲ့မြေလွတ်မြေရိုင်းတွေဖြစ်ပြီးကျူးကျော်တဲတွေဟာပြီးခဲ့တဲ့တစ်နှစ်အတွင်းပုံများလာတယ်လို့မြို့ကန်တွေကပြောပါတယ်ကျူးကျော်နေထိုင်သူတဲတွေကိုအများဆုံးဖယ်ရှားပေးဖို့ကြောက်တမ်းမြို့နယ်အထွေထွေအုပ်ချုပ်ရေးဥစည်းဌာနက ဇန်နဝါရီလ17ရက်နေ့ကလည်းကျူးကျော်တဲအားလုံး3ရက်အတွင်းဖယ်ရှားမပေးရင်ဒေသနာအမိန့်ပုံမှ186ရက်နဲ့အရေးယူမယ်ဆိုတဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။တိုင်းဒေသကြီးပြည်နယ်အစိုးရတွေကိုမြို့သားဒီမိုကရေစီဖွဲ့ချုပ်ကဦးဆောင်မယ်လို့ NLD ပါတီကပြောဆိုထားပြီးရခိုင်ပြည်နယ်စစ်တွေမြို့မှာမြို့မီမြို့ဖွဲ့တွေလူမှုရေးဖွဲ့စည်းတွေနဲ့ရွေးကောက်ခံNLDကိုယ်စားလှယ်တွေရှေ့လာမဲ့နိုင်ငံရေးအခင်းကျင်းတဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြပါတယ်။တချိန်တည်းမှာပဲရခိုင်ပြည်နယ်အတွင်းအများစုအနိုင်ရထားတဲ့ရခိုင်မျိုးသားပါတီဘက်ကလည်းပြည်နယ်အစိုးရနဲ့လွတ်တော်မှာအင်အားကြီးNLD ပါတီကဥဆောင်မှုရယူရင်ဘယ်လိုပုံစံမျိုးနဲ့ပူ
အစိုးရဖွဲ့စည်းမယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ကတိုင်းဒေသကြီးတင်းနယ်အစိုးရတွေကိုလည်းဥဆောင်ဖွဲ့စည်းမယ်လို့တရားဝင်ထုတ်ပေါ်ပြောဆိုထားပြီးဖြစ်တယ်လို့ရခိုင်ပြည်နယ်ကွားမြို့နယ်ရွေးကောက်ခံတင်းနယ်လွှတ်တော်အမတ်ဦးညီပူကပြောပါတယ်ကျွန်တော်တို့စီကပြောရေးဆိုခွင့်ရှိတဲ့ဒေါ်နန်းခင်ထွေးမြင့်ကပြောခဲ့တာရှိပါတယ်တိုင်းနယ်ပြည်နယ်တွေမှာကျွန်တော်တို့ NLD အဖွဲ့ချုပ်ကပဲဆိုရကိုဥဆောင်ပြီးတော့ဖွဲ့စည်းသွားမယ်အဲ့ဒီဆိုရကိုဥဆောင်တဲ့ပုဂ္ဂိုလ်ဟာလည်းပဲမြို့သားဒီမိုကရေစီအဖွဲ့ချုပ်ကပဲဖြစ်မယ်ဆိုတာပြောထားပါတယ်လွတ်တော်သစ်တွေခေါ်ယူဖို့နီးကပ်လာခြင်းအစိုးရသစ်ဖွဲ့စည်းဖို့တစားတစား NLD ကိုယ်စားလှယ်တွေနဲ့ဒါဇင်နဲ့ချီတဲ့စစ်တွေမြို့ကန်တချို့လဲမကြခင်ကတွေ့ဆုံခဲ့ကြပြီး NLD ရဲ့ရည်တည်ချက်ကိုဆွေးနွေးခဲ့ကြတယ်လို့လဲဦးညီပူကပြောပါတယ်လူမှုရေးအဖွဲ့အစည်းတွေပါတဲ့ရပ်ဖက်အဖွဲ့အစည်းတွေ
Yevaga, Poguri, Nangae, Badri, Toro, Sonson Lenele, Bavare, a coo general, Twitter, Niamara, Tabido, so in it, Nita, Tabido, Matribau. General, down when you get Lucien, General Nepuang Samyame, Nita Ripure. Through Dunning the Mia, Kunidri, Chenyan Ripibu, Piovare, General Salo Pogo, Alunga, Sapido, Api Javare. The kind pinae, Ludo, Mat Nia, Miazugo, Nayashi Tabi. Pine Soyago, Usa Nibu, Mulin Hare, Yakai Muda, Party Begado, the Gallo, Muda Demorzi, Puecho, Enedi, Party Bega, Pine Soyago, Usa Lae, Belo, Muara, Mune, Bubon Samuel Surago, Seaway Songpiapo, Pinsin di Javare, Yakai Muda, Party, Piocuia, Ukai Bisoga, Party at the Borago, Kulu Piovare. General Party, Seaway Ma, Enel Diga, Ganglan La Lucien, General Party Gas, Swinime, Subiro, General Party Gas, Tongyago, Yitabare. NLD Gat, party name, Swain Webe, Jacan Tinema, Santiago Lome, Throw Wonji Joe Lome, who are Lome, Dialome, Subiro, Line Chare Hago, Sitrim Yoga Pogor in a Swain Rede Boma, Genogaro, Bama, Yawum, Shibabu. Adolo Lome Swain, Genoro, Nine, Pubon Samyamu, Lotem, Lotem, Surago, Genoro Dila, Dema, Siwe Shide, Eddie Siwe Mabe, Genoro Sompia Maba, Genoroga, Bada in a Lumio Piatanago, the Lom, Sinsababu. Genaruga Dandu Yene, go by in Piatanguin, Shide, Federer Pirazu, Disalme, a bango where design mamma, Tony de Pariva. The kind dinner dreamma, Miazu Naya, the kind muta partya, the kind dinner soya, Puezi, Bawin, Gubianca la dread, and I get low Miazu Naya, muta, democracy, Puejo, NL Dine, Swinway Nimu Dre, goes let you lay ye chet Taraba. Dabbe me, look out the Dre, call you Domeche, soya de Puezibo, Nica la genti, Napas, Swinway Murido. ထပ်ပေါ်မလာသေးပါဘူးဒီကနေ့မြန်မာလူငယ်တွေဟာကွန်ပျူတာဂိမ်းတွေနဲ့အင်တာနက်လူမှုကွန်ရက်တွေမှာအချိန်တွေဖြုန်းတီးနေကြတယ်လို့ လူမှုကွန်ရက်တွင်မှာသူတို့ရဲ့အချိန်တွေကိုအများကြီးဖြုန်းတီးပြနေကြတယ်။ကလေးတွေဆက်ဖက်နည်းလာကြတာဟာနည်းပညာဘက်မှသုံးပုံများလာကြလို့ဖြစ်ပါတယ်လို့ဒေါအောင်ဆန်းစုကြည်ကရေးသားဖော်ပြထားပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့တဝန်လွန်မှာမြန်မာနိုင်ငံရဲ့ပညာရေးစင်တန်းတွေကိုလည်းဝေဖန်ပြောဆိုထားပါတယ်။ပညာရေးအတွက်သုံးစွဲတဲ့ဘတ်ဂျက်ငွေပမာဏနည်းပါးနေတာပိုင်းခြားစစ်စစ်သုံးသက်ဝေဖန်တ
Tomorrow, Satin Yang with Ma, Sati Dagui, Im Dangu Neva Nivare. Satin and Male, Saudi Papu, Chame Shibe Pinere. Tinya is Nicale, Beme Gungumso, Lucha Bi Pires Nipinibi, Banya Wibana, Sinza Dricora, Pasu Lila Rigu, Am Bebe, Ganta Tadalu Pinivare, Lule Yita Tavare. Iran Nangan, Bagra, Muroma, Jason Dodjare, so be the Naya Shitare. US Nangandari also go sharp in the US Nangandai Winji Tanaga, Topian like Pare. Tabi Map, Jansong Niduriha, Bedu Bewari Surane, Bello Piausong Dorale, Sure Chetriguro, Tomopio de Babu. Ira Anna Vindu, Piwa, Puvan Kunimune, do, Piausong Nidurigo, Pianle Trishi Nebu, Josani del, Nangayai Tana, Piagunya Poguga, Supare. El Arabia de Nintanaga. US Thong Pianbe Sway Kalayare, Subi Jinya Gabi, US Nanganyay Tanabeka, Akulu, Topo of Yosulara Pipare. Tanina Idai, Didaji, Yepu Mune, Gambau Jirama, Tatu Dupoy Loka Nide, Telco, Comuni Wendre, Sumpi Yigan, Juba Kerajang, Didakan, Tonga Nibaga, Comunigo, Sanabia, Kanguejavare. Begin as Anrai La Chowian Nimanes or by Ma, Sumpi Yigan, Joja Rajang, Didakan with Ma, so in Puba Muri, she needed to. Sanabia, Gangwata, Chete, Lu, Sanabia, Wego, Usangne, Shisashin, Yuzen, Yenya in a Puilin Lupeziga, Mugan, Ukin Suga, Jovari. Bigger at Nick, Satan Balaga, Eddie Sumpi, Yigan, Juba Dajang, Yigangani, Twachala, no ye rejang, that's certain hit you are clinging at the out this own baby, Luni ain't lazy loud, no drunk can get ya, but eh? Clinging at his own mumma, Gomnivaga, we jet, think on a sejo, Yoji bigger at dread, Miba Pit to regard Mugo, you think ya, but eh? Bigger as an right la chowaniga, chopout daha, dutia jame chippy, gambout jayo adema, no ye leave long yente kere, Lusanabia to regard your body.
ဒေသခံ၃၀၀နီးပါးကကုမ္ပဏီအစိုးရနဲ့ဒေသခံတွေပါဝင်တဲ့၃၀၀ဆိုင်ဆွေးနွေးပွဲလုပ်ပေးဖို့တဘာဝပါဝင်ခြင်းမတိခိုက်အောင်ဥပဒေနဲ့အညီဆောင်ရွက်ပေးဖို့ချောင်းတွေတဲကိုရေစိုးစွန့်ပစ်တာတွေကိုရပ်ဆိုင်ဖို့ဒက်ကုကုမ္ပဏီရဲ့ခဲမဖြူအပြိုင်နဲ့တခြားတပ်တူတွေတူဖော်နေတဲ့လုပ်ငန်းတွေကိုရုပ်သိမ်းပေးဖို့စတဲ့ချက်တွေကိုတောင်းဆိုခဲ့ကြပါတယ်။ မြန်မာနိုင်ငံနောက်ဖက်ကနေအရှေ့မြောက်ဖက်တရုတ်နိုင်ငံအထိသွယ်တန်းထားတဲ့မြန်မာတရုတ်ရေနံနဲ့သဘာဝဓာတ်ငွေပိုက်လိုင်းစီမံကိန်းကြောင့်သင်းခံရတဲ့မြေယာတွေအတွက်ရောကြီးပေးမှုတွေမှာအကျင့်ပြတ်ချဆမှုတွေရှိနေတယ်လို့မြန်မာတရုတ်ပိုက်လိုင်းဆောင်ကြည့်ရေးကော်မတီကပြောပါတယ်။မြန်မာတရုတ်ရေနံနဲ့သဘာဝဓာတ်ငွေပိုက်လိုင်းစီမံကိန်းအစင်းခန်းစားထုတ်ပြန်တဲ့ခန္ဓာကိုရန်ကုန်မြ
pite, oo ye ting uga, gulu piovare. Yojebe mupsima, a chimjet chas samugui, doro li palare, yamati, a chimjet chas samugu, gong gong tire, lao yinim yon and a deal gomini rele, gong gong nalere, dajang, tue, yojebe, lungansima, we don't go through good and gai miro, through shima pires name you go, chintona. Chintone, kama, bari pila, the lesuro, tonor nangama, mia urine, batalo. Muarari, Yinga, Kanga Mama, Shige Dole, now by ma, Anashi, Ocho Yesene Alma, down Nandi Daruye, Mia Baisai Muria, up to date my pip dobe, Shidawa. Dian Nam Yaga, throw down ya, throw me go, Bubois and say, Diarigo, Sakami Lopime, Nanga no Magaro, Nilum Yaino, Blamiru Pinere, Erim Yerigo, Ocho Yene, Siman Kangwegwe, Quin Anna Shido, Tanam Yaga Nibi, Nisa Yane, Lawajin Yabi Name, Yangam Yuri Lode. Nimatio, Yenane, Dangwe Pileha, Pinene, Dine Legu, Gupiatambi, Tio Nanganti, Kilometa, Shea, Lau, Shileabi, Pilanti Samugo, Natang, Satakunigani, Satin Logan Gerapibare. China National Petroleum Corporation, a company great Gupiate, Southeast Asia Pipeline Company, Limitaga, Dangwe Yuti Saukerapibare. Di Pileha, Myanmar, Korea, Andrea, Tio Nanganwega, Gomniji, Chaukuru, Bubong Logan Yarapibare. Lebron, Jenny Simangema, Lemmy, Daisy can tie a bee, Mioje, Yayu Tajim, she did it. Did I can down to Nazi Joha? Natang Sangakune Dre, Dina Yoje Yashibo, One Bong Company, Young Shema, down to Sanap Yagi Javare. Did I can rega, Company down she do rene, do some when people down so we may, do it with me a bulu, say there you are the man when we wing up your vare. Mimidoe, Lea Miriboma, Dina Saiqua Mayare Dre, Dina Yoje, La Tang Kayajin Pite. A good to look at Moya, but they lanshe my yay and Adri Nebono, Pesutara, a cuga, Twalu Lemiabu, the back up chasing will go down or let to look at Bama, Piamma Piabu Bono, a chinny got them out of the loop in it. Bigger at Natamsa Legune, Dizamala, Nasani Anima, One Pound Comuniga, Yoja Yayu Tamu Mishi de Layam Yerigo, Chanzio Kakepi, Dina Yoja Pi, the Ekago, Chatna Thingani, Leading Tipi, a kid up to body. Layam Yerigo, Chanzio, Katara Jong, Dita Ganuga, Natang Sanga Kunidre, Dina Yoje Bebu, Taman Tangsu Jara Pipi, Leshi Chenga, Bezingo, Biaune, Nija Ye Dingin Pitelu, Biobare. Simangin Yang, Layam Ye Things a Cantare, Dojang, Leyua, Yuadit, Ledo, Mojo Piene, Sere Yuaga, Dita Gan Tangu Ledamang Aze Joha, One Pound Company Yong Shigu, Bigger Zanrai La Sali and Nigale, Dina Yoje Thayo Tang Kanga Jabare. Chanzio Kalide, Jenny Simangang area went to Yojaya, you whom she did, Layam ye ega, don't know gan she did, Lutishia bare. Nayaja, Jembagate, Pramazo, Jay, Piazu, Yenya, Nilagaha, Sanwala, such a yenny, Yenny by ma, Pisonga bare. Nangay, Swenny, Wedding, and Yenya, Nilagango, Tonikani, Nani, Dre, Pibia, on Sanya Dome, Sombia, Chamaka bare. Nangay can ask when we point maro. Nilagan de lajare, supe, alunga, Democracy ne, Federalist nico, chicken ne, Dirozu senego, titan yama, Natownship, Puezibon, chicken ubrego, jensemu, luade, jamwigu, swinuke javare. Federalist ne, Puezimumaro, Damroda, supe, anadine, janghae, badi dugaro, Lashi binene, dying salegu, dying tashibu, swinuke vime, Diana badi rega, guzale, chugaro, shipine, chigami, Puezibu, dimbiagare. So, what did you say? Diana Lenakine Puerine. Diga Guerre, Chepchipi. Dudia Jane Lagama. Jane Nesuin Ninayame Chelule. Diana comes on Riga, Piobare. A good Nayata, Jembagate, Nilagamaro. Tamroya, the Borago, Tigayabi. Now, Swinu Puerima. Tamroha.
Adika, Swinibe, Pialali Melu, Yakai Muda, Padi, Jige, U, La Soga, Piovare. Naya Tajimpare, Nilagangaro, Pisonga Babi. Tamra Utensin, Suya, Naso Nilagam Chitlu, NCA Sajopa, Chenzia, Tang Chimba, Nangevare. Nilagangan name, Tunide, Mien, the Borda Rigo, Tiguan Yagabe, Swinisia Rigaro, Nyaswa, Shinipi, Darigo, Nautelame, Suya, Nine, Sala Losanduaro, Mapipare. Manning and Rishi, ye be data miadre. Yamung way, sharp way, people, ye be Yama, flat reconstruction assistant. Charity Western Tournament, Mine, Besson, Dike, Navam, Yangway are Yango Yoshi, thank you, Lewick, Axa Unite, Freeboyla, Sunny, Bidanzuni, Nanny, Vine, Jimba, Dama, Pichau, Diabare. So while wrestling Navam, Yangway, New Zealand, Australia, Italy, Japan. American, England, Susu Wang Chow Nangai, Gogam Jinya Shimyaga, Tongji Bue Shimjang Tota Ma Pipare. Wesley, Navan Piang Wedwe, Mutami, Wesley Miale, Pawima Pipare. Yim Piang Wedwe, Pawin Shimyang Tota Me, Zadama Toma, WWE Piang Wedwe, Pawin Shimyang Tota Nidumia Pipare. Piang Wedwe, Nangan Dwin, Jimagate, Musati, Yuya Lewi, Wemyama, Lunga Yuya Lewi Jomia, Pawin Shimyang Tota Ma Pipare. So, you are Lewe Dressing, Lady Bueton Wego, you are Lewe Simian Sigan Dine Shimjang to the Machi Jang Tishiavare. So, while Puejigo season the O one Pueha, Yimpue Ma Yashi Lame, Wingwimia, Alungo, Yamanang and Drenchi, Yibetin, Titamia, Pianle to Rambo Dread, Ludan Dame, Lutishiavare. Kachimbine, Park and Jocelyn Dwin, Loka Miadre, Leba, Tom Punity, Sayane Amiago, Sisse, Mapondia Dread, Piazu, Soya Pue, Silute, Two Quinsin, Songzan Yipuega. Sisini Jinjao, Long in Dida Dwin, Longamia, Kita, Yasin Taga, a chok comuni miama, Yaniamiago, Sumpi, Mizabo, Nido, Shipyang Tajao, Long in Dida Gamiaga, Zanwa Sacha Dwin, the Lady Stoke, Yobare. Pagam Yune, Long in Jia, Osu, Dwinchi, Comuni Miago, a two quinsens on Naye Puega, but a mouse on Pier, Zanra, Sacha Yadwin, Satin Sisi Gajim Chibare. Company are Kariha, Tore, Miza Tone, Niama, Shri Dada Rishide. Paka company ma sinide chema, Tamangwella wede, Miza Pikwema, Miza te garigu, Shridara, who longin did that rain nita ladima, Nasakon neka, jamming me pity, didaga, nuda tauga, the lady stoke, yavare. Gomni jimyama, yanyam yam mountain li, yimam yamale, yim yago, shrip yam yajin yam, yamam yarinle, exaya jim shijang, suwa didaganga, yavare. Two quinze, songa yipodi, Paka mudu, Zanwala, Sangayaga, Yoshi gajin pibi. Chausin Aida, Hotel Rodrin, Deco Jim Hobe, a trade way, Ochoe, Uzi Tanashi, Bodeu, Cody, Deco Eda Rinda, Deco Javi, a cha chado, Comptimiane, Sasamu Machio, Tija Zizimi, Nitanjare, Lule, Suba Dida Ganga, Celepiovare. Girangzo, Soya Puese Luti, a two quinces on Naye Puere, the two duin, Gonglan Bosan Yun Jamu, Uzi Tana, a Kaukon Sadi Tanam Yama, Simye Yashimia Bawin, Suzu Wang. နှစ်ဆက်ရှိဦးပါဝင်ကြောင်းသိရှိရပါတယ်။တရုတ်မြန်မာနယ်စပ်ကမ်ပိုက်တီနယ်စပ်ကုန်သွယ်ရေးစခန်းမန္တလေးရန်ကုန်စတဲ့လမ်းကြောင်းများမှာတရားမဝင်ကြောက်စင်းတူဖော်ရေးရင်ဆက်ရဲနေရများဖားကန်ဘတ်တို့တဲယူနေသည့်သတင်းများထွက်ပေါ်လာပြီးနောက်ပိုင်းယခုကဲ့သို့ကွင်းစင်းစစ်ဆေးမှုများပြုလုပ်နေခြင်းဖြစ်ပါတယ်။ဒီကနေ့ဒီဇင်ဘာလကုန်ပိုင်းနေ့ယခုနေ့ဇန်နဝါရီလဆန်းပိုင်းကလည်းပ
ပြည်သူ့စစ်ပွဲကလေးကကွန်ပဏီတွေနဲ့အစိုးရတပ်မတော်ဌာနပြည်သူ့စစ်ပွဲကလေးကကွန်ပဏီတွေနဲ့အစိုးရဌာနဆိုင်ရာတွေကတင်းယူထားတဲ့လေယာဉ်မြေဧကတပေါင်းခွဲနှိပါးရှိကြောင်းပြည်နယ်NLD ပါတီတာဝန်ရှိသူတွေကပါတီဘိုးရန်တင်ပြထားတယ်လို့သိရပါတယ်။လာမယ့်အစိုးရတဲ့လက်ထက်မှာတင်းစစ်ခံလေယာဉ်မြေတွေရေးကိုစုံစမ်းစစ်ဆေးမဲ့အဖွဲ့တွေကိုပြန်လည်ဖွဲ့စည်းပြီးဆောင်ရွက်မှာဖြစ
ပြန်ဖွဲ့ပြီးတဲ့အခါကျရင်ပြည်နယ်နဲ့တိုင်းတွေမှာလည်းမြေယာစီမံခန့်ခွဲရေးကော်မတီကအသစ်ပြန်ဖွဲ့ရမှာလေအဲ့ဒီဟာတွေကနေတဆင့်တောင်သူလယ်သမားတွေနဲ့တိုက်ရိုက်ချိတ်ဆက်ဆောင်ရွက်သွားပြီးကျွန်တော်တို့စီစဉ်နေပါတယ်တမရော်ကတိုင်းယူထားတဲ့လယ်ယာမြေတွေထဲကကလောနဲ့ရက်ဆောင်မြို့နယ်အတွင်းကဧကတရားကျော်ကတည်းကပြန်လည်ပေးရတာတွေရှိခဲ့တယ်လို့သိရှိရပါတယ်တိုင်းဒေသကြီးနဲ့ပ
2019年ထိတင်းယူခံရတဲ့လေယာဉ်ကြီးဧကဆင်းကိုပြုစုပြီးပါတီဘိုမှာရှိတဲ့တောင်သူလယ်သမားရေးရာကော်မတီထံတင်ပြဖို့ညွှန်ကြားထားတာဖြစ်ပါတယ်။တောင်သူလယ်သမားရေးရာကော်မတီထံရန်ကုန်စကိုင်းမကွေးနယ်အေအာဝီတိုင်းတွင်းကတင်းစခန်လေယာဉ်ပြသနာတွေနဲ့ပတ်သက်တဲ့တိုင်းကြားစာတွေကိုလက်ခံရရှိထားပြီးဧကစုစုပေါင်းကိုစီးရင်ပြုစုနေစေဖြစ်တယ်လို့သိရှိရပါတယ်။အပစင်သတင်းများဖတ်ကြားလို့ပြပါပြီ။ အောင်စိမီဒီယာရဲ့ပိတ်သက်အပေါင်းတို့ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေလို့အောင်စိမီဒီယာကဆုတောင်းမြတ်တာများပို့တာလိုက်ပါတယ်။